ရခိုင်ပြည်နယ်မင်းကြောင်းမြို့နယ်ဖုံသာချောင်းအဝမှာရှိတဲ့ကြောင်မော၊ခွာစုံ၊ပလဲတောင်၊တောင်ပေါက်ကေစတဲ့ကျေးရွာတွေအနီးနဲ့အရွာတွေတဲကိုဒီနေ့နေ့လယ်ကလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ခံရလို့အဲ့ဒီရွာတွေကရွာသား1000ကျော်လောက်ဟာဘေးလွတ်ရာကိုထွက်ပြေးနေကြရတယ်လို့ဒေသခံရွာသားတွေကပြောပါတယ်ခွာစုံရွာကိုရောက်နေတဲ့တက်မတော်စစ်ကြောင်းကနေအနီးအနားမှာရှိတဲ့ရွာတွေကိုလှမ်းပစ်တာလို့ထွက်ပြေးနေရတဲ့လုံခြုံရေးအရာအမိမဖော်လို့တဲ့ကြောင်မော်ရွာသားတအူးကပြောပါတယ်ဒီအနီးအနားမှာဆိုရင်ဖုံသာခွာစုံရဲ့ကြောင်မော်ရဲ့နောက်ပြီးဟိုဘက်ဖုံသာပလေးတောင်ရဲ့အဲ့ဒီရွာတွေကဖုံသာခွာစုံကနေပြီးတနင်္ဂနွေလှမ်းပစ်တော့ရွာသားတွေကုန်ထွက်ပြေးရတယ်တက်မတော်စစ်ကြောင်းကဖုံသာခွာစုံရွာကြောင်နေရတယ်အလှမ်းပစ်တယ်ဆိုတော့သူတို့ဘေးကိုလှမ်းပစ်မှန်းကိုမသိရကျွန်တော်တို့အဲ့ဒီကျွန်တော်တို့ကြောင်မော်ရွာကအင်ခမိုးတွေကိုလေးကြားတယ်လက်နေငယ်ကြီးကြားတာပေါ့ဒီလိုစကြောင်းလာရတော့တရင်ကြတဲ့ခါကျတော့ကျွန်တော်တို့ကမကြည့်ရဘူးယူပါမကိုရောင်းနဲ့ပုံနေရတယ်အခုအနက်ပြည်နဲ့ကြားပြမပဲထွက်ပြေးကြတာပါအမေအဲ့ဒီရွာတွေကဖုံသာချောင်းရဲ့ထွက်ဝမှာဟိုဘက်ကန်ဒီဘက်ကန်ရှိတဲ့ရွာဖြစ်ပြီးတက်မတော်ကရွာနာတောင်တွေကိုပါအမြောက်ကြီးတွေနဲ့လှမ်းပစ်ခဲ့တယ်လို့ဆိုပါတယ်နောက်ထပ်အမည်မဖော်လိုတဲ့ဒေသခံရွာသားတအူးကလည်းဒီနေ့ထွက်ပြေးကြရတဲ့ရွာဟာရွာ၅ရွာလောက်ရှိတယ်လို့ပြောပါတယ်ဖုံသာကကြောက်အုပ်စုပေါ့မင်းမျိုးမျိုးနေကြောင်မိုရဲ့ဖုံသာပလေးတောင်ရဲ့ခွာစုံရဲ့တောင်ပုတ်ကေရေကိုစိတ်ကြရေဆိုအကလုံးငါရွာဖြစ်တော့ပေါ့ဤသာကြတော့ဒီအခုလဲနာထိမှန်တဲ့ရွာတွေကနေပြီးတော့တချက်လဲနာမကြရောက်တဲ့ရွာတွေပေါ့ငတဲ့တူဟိုမှာချိန်မှာကိုင်းကြီးတို့အဲ့ဒါပြေးတာရှိတယ်မြင်းနေမှာပဲပြေးတာတွေရှိတယ်အခုလိုပြေသူတွေကအပြင်းမဲ့ပြေသူတွေကရွာတွေကို6လမ်းပြေးကတ်တာတွေကြတော့ကျွန်တော်တို့ကလုံးဝမလုံးစီရှင်ဘူးရွာသားတွေကြောင်ကြဆိုရင်ရတယ်ရွာသားတွေပြေသူတွေဆိုတာကတော့ဘာမှသိတာမဟုတ်ဘူးဒီကျေးရွာတွေကဒေသခံတွေဟာပြီးခဲ့တဲ့နှစ်ဇွန်လလောက်ကမင်းဘူးတောင်မှာဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲတွေကြောင့်ပထမဆုံးအကြိမ်အများအပြားထွက်ပြေးခဲ့ကြရပြီးအခုထွက်ပြေးခဲ့ကြရတာကတော့ဒုတိယအကြိမ်မြောက်လို့ဆိုကြပါဗျ။ကြောက်တော်မြို့နယ်မှာတက်မတော်စစ်ကြောင်းတွေကရွာတွေကိုမီးရှို့တာအရက်သားတွေကိုပစ်မှတ်ထားတိုက်ခိုက်တာစတဲ့သတင်းတွေဟာဒေသတွေမှာကြဲကြဲပြန့်ပြန့်ထွက်ပေါ်နေလို့အခုလည်းအဲ့ဒီလိုဖြစ်လာမလားဆိုပြီးကြောက်လန့်ထွက်ပြေးကြရတာလို့လည်းပြောကြပါဗျ။တမတော်သတင်းမှပြန်ကြားရေးအဖွဲ့ကဘုံမှုချုပ်ဇော်မင်းထွန်းကတော့အဲ့ဒီဖုံသာချောင်းဝနာကရွာတွေမှာတမတော်ကတိုက်ခတ်တာမရှိဘူးလို့ပြောပါတယ်။ဒေသခံပြည်သူတို့နာမည်သုံးထားတဲ့ဘုံလက်ရှိမှာပေါ့ဗျာ။ရှိပါ။ရှင်းရည်လေးဟိုဘက်မှာကျွန်တော်တို့မီးဝဘက်မီးဝနဲ့ပလက်ဝဘက်အချမ်းလာပဲရှိပါတယ်။ရခိုင်ပြည်နယ်မြောက်ပိုင်းမှာပြီးခဲ့တဲ့2019ဒီဇင်ဘာလအထိတစ်နှစ်တာအတွင်းစစ်ဘေးဒုက္ခသည်တသိန်းဝန်းကျင်ရှိခဲ့ပါတယ်။ဒီနေ့အထိဆိုရင်တော့တသိန်း 5,000 ကျော်အထိရှိလာနေတယ်လို့လည်းရခိုင်တိုင်းဒေသမျိုးနယ်များအစည်းအရုံး IC ကဆိုပါတယ်။ဒီနေ့စမ်းပိုင်းမှာတက်မတော်ကအင်အားသုံးနည်းမြေရှင်းလင်းမှုတွေကြောင့်အချိန်3လလောက်အတွင်းမှာလူ 5,000 ကျော်အထိတိုးလာတာလို့ IC ရဲ့အတွေ့အကြုံမှုဦးစစော်ထွန်းကပြောပါတယ်။ကျောက်တော်ကနေပြီးတော့မှပလဲဝော့ကိုတော်တယ်မြေကျောက်တစ်လျှောက်နေရာလိုဟာမျိုးတွေတော်တယ်မြေကျောက်တစ်လျှောက်ညော်တယ်နောက်ပြီးတော့မှဒီရေသေးတောင်ဘူးတီတောင်အစင်းမှာရှိတယ်မြူမြေရဲ့ရှိဘက်ကင်ပေါ့နော်အဲ့ဒီကျောက်မှာရှိတဲ့ညော်တယ်နောက်တစ်ခါကျတော့ဒီမြေပုံနဲ့မင်းပြအစင်းမှာရှိတယ်ဒီကလည်းမဲ့ဟိုဘက်ဒီဘက်ပေါ့လေအဲ့ဒီနေရာတွေမှာတိုက်ပွဲတွေတော်တော်များပြင်းထန်တဲ့အတူတူဒီနေမြေရှိနေပုံစံတွေပေါ့နော်ကြီးော်တွေအထူးကိုဒီလေကြောင်းတော်တော်ကောင်းနောက်ကြီးသေးကတော်တော်ကောင်းနောက်ဒီနေကြီးတွေနဲ့တိုက်ခိုက်ပြီးတော့မှရောသားတွေအလုံးစုံရင်ဖြစ်ပြကြတဲ့အနေအထားမျိုးတွေ့ရပါတယ်ဒီလိုအခြေအနေတွေကြောင့်ပဲဒီအချိန်ကာလတူတူအတွင်းမှာစီမံကိစ္စတွေ5000လောက်အထိတက်တော့ပြရတာဖြစ်ပါတယ်ရခိုင်ပြည်နယ်အစိုးရအဖွဲ့ရဲ့စည်ရင်းတွေမှာတော့ပြီးခဲ့တဲ့ match လ18ရက်နေ့အထိရခိုင်မြောက်ပိုင်းကမြို့နယ်10ခုမှာစစ်ဘေးဒုက္ခသည်6000နီးပါးရှိပြီးယာယီကယ်ဆယ်ရေးစခန်းကတော့132ခုရှိပါတယ်။နေရက်ဆုံးခေါ်ထွက်ပြေးသူတွေဟာအစိုးရကသတ်မှတ်ထားတဲ့ယာယီကယ်ဆယ်ရေးစခန်းတွေစီကိုရောက်လာရင်တော့တတ်နိုင်သမျှအကူအညီတွေပေးနေတယ်လို့ရခိုင်ပြည်နယ်ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနညွှန်ကြားရေးမှူးဦးကျော်မင်းကပြောပါတယ်။ကျွန်တော်တို့ဌာနအနေနဲ့ကတော့ခက်ခဲတွေဆင်ခုံမှုတွေအများကြီးရှိပါတယ်။ဘာကြောင့်လဲဆိုတော့ဝေးလံခုံပြတဲ့နေရာတွေရှိတယ်၊လမ်းမဆက်သေးရေးတွေ၊လုံခြုံရေးရာစိတ်မချရတာတွေအဲ့လိုရှိပါတယ်။ရှိတော့ညာလည်းပဲကျွန်တော်ပြည်သူလက်ဝဲအရောက်အတတ်နိုင်ဆုံးကျွန်တော်တို့ဒီစုရစခန်းတွေကိုရောက်ရှိအောင်ကျွန်တော်တို့ထောက်ပံ့ဆောင်ရွက်ပေးပါတယ်။အဲ့ဒီမှာတော့ကျွန်တော်ရဲ့အားရင်တစ်ခုဖြစ်တဲ့ထွေထွေအုပ်ချုပ်ရေးဦးစီးဌာနတွေကိုကျွန်တော်တို့ဒါအားရင်တစ်ခုအနေနဲ့ယူရပါတယ်။အဲ့လိုမျိုးစုရတီကိုရောက်ရှိလာတဲ့လာပြည်သူလူထုတွေကိုသူတို့ရဲ့လက်ဝဲအရောက်ထောက်ပံ့နိုင်မှုတွေကထွေထွေအုပ်ချုပ်ရေးဦးစီးဌာနအင်အားကိုကျွန်တော်ယူပြီးတော့မှကျွန်တော်ထောက်ပံ့ပေးတာရှိပါတယ်။အစိုးရရဲ့စီးရင်တွေထဲမှာတော့စစ်ဘေးဒုက္ခသည်ဥယျာဉ်အများဆုံးရှိတဲ့မြို့နယ်တွေဟာရသေတောင်၊ဘူးတီတောင်နဲ့မြောက်ဦးမြို့နယ်တွေဖြစ်ပြီးဒီနေ့ဒေသခံ1000ကျော်ထွက်ပြေးကြရတဲ့မင်းပြမြို့နယ်မှာတော့ဒုက္ခသည်ဥယျာဉ်4000ကျော်ရှိပါတယ်။
အာရဖီယာရရှိခဲ့တဲ့အချက်လက်တွေအရရခိုင်ပြည်နယ်နဲ့ချင်းပြည်နယ်ပလောဝမြို့နယ်တွေမှာပြီးခဲ့တဲ့ဖေဖော်ဝါရီလ24ရက်နေ့အထိအချိန်တလနီးပါးကာလမှာတေဆုံးတဲ့အရတား50ထက်မနည်းရှိနေသလိုထိခိုက်ဒဏ်ရာရသူတွေဟာလည်း150ကျော်အထိရှိနေပါတယ် အေးအဖွဲ့ကိုမတရားအသိအဖြစ်ရောအကြမ်းဖက်အဖွဲ့ဖြစ်ပါတတ်မှတ်ကြောင်းမတ်လ23ရက်နေ့မှာပြည်ထောင်ဝင်ကြီးဌာနကထုတ်ပြန်ကြေညာထားပါတယ်ရှင်